Jessica Officer Channel ကနေ Jessica Official Channel ကနေပဲကျေးဇူးလိုက်ပါတယ်ဒီမှာ Dead Pressure ဆိုတဲ့ game ဆော့ပြတာမှဖြစ်ပါတယ် Jessie ကတော့ဘေးနားနေထိုင်ကြည့်ပြီးတော့အဲ့လေးကတော့ဆော့ပြတော့မှာလို့သူကတော့ review လုပ်ပြီးတော့မှာဖြစ်ပါတယ်ဒီ game လေးကိုအားလုံးပဲ like subscribe လေးမလို့အတေးလုပ်ပြီးတော့ဘေးနားခေါင်းလုံးလေးနှိပ်ပြီးတော့ကြပါ Okay let's go လူဒီဘဲလေးကိုနှိပ်ပြီးပါလေအဲ့လိုပြောကြတဲ့ YouTuber ကောင်ဟုတ်တယ်နော် bro တို့ဟုတ်တယ်နော် Find a flashlight. You didn't have to cut me off. I can never know we were nothing. And use it to see in the dark. Okay. See on the bay lim di sao on. Hoặc là see on thì nè. Lấy ra thì nên đi ăn thì lấy ra nè mong đi mà được cả. Cái graphic cardပြောစရာမလိုပါဘူးတော့ကောင်းပါ Yeah boy ငါဘာရှာအောင်ရှိလာတယ်မှာပြောတယ်ပြီးတာလေကွာချက်စီပါလားပြောအေလီယာဆော့ပြgraphic တော်ကောင်းတာgraphic ကိုတိကြတာအခုဆိုရင်တော့ဂျက်စီက Jessie ပြောလေ Jessie ကဘာမှမဟုတ် ဂျက်စီကအခုရပိုင်းဗီဒီယိုတွေပေးမယ်လို့ပြောပါတယ်ပြောချင်ပါတယ်ဘာပြောလဲတော့ကြည့်နေအားမလို့အားမရတာဖြစ်တယ်This is how I press it. Ah! What the fuck? တေးရဘာကောင်းလဲမသိဘူး Dead Pressure လို့တော့ပြောကြပါတယ်ဘယ်ခံသွားရအောင်ဆောင်ဒီလေသွားကြရပေါ့ကြည့်ရဆေးရုံဟုတ်တယ်လား Cut that. Oh my god, what is that? ဒါတော့ဒီဆော့ပဲကြောက်နေတာမဆော့ရတယ်အဲ့ဒီတော့ဒါပြီးပွင့်ရဟုတ်တယ်ဘောဘူးလည်းမြောက်မပြေဘူးနော်ဘောဘူးတန်ရိုးတက်လာဘောလုံးမရတာတိတ်ကိစ္စဘူးလေအခါမှတ်မိရဲ့ဒီနေရာကြီးကိုကောင်းလိုက်တဲ့ဟိုတယ်နော်
မသိနော်ဒါကြီးအန်ဆွဲနေတူတယ်နော်တကားနေတယ်အေး Damn! ကြောက်ရနော်မီးအားကုန်နားနေအောင်ပြန်တော့တော့တဲ့ရဲ့ခါမှာတော့ခက်တယ်ဒီကဒီဝိုင်း Ah, what the fuck? Okay. 3တော့ပေါ်လာနော်။ဘာတိတ်ပဲနဲ့ပေါ်လာလဲတော့မသိပါဘူး။ဒီကျင်တော့ကောက်ကိုရှာကြည့်လိုက်ပါဆရာမစားသေးဘူးသိသွားပြီတခါဒီပေါက်တယ်အပြောင်ခန်းနဲ့တကားပေါက်ကိုတော့ကြည့်လိုက်အဲ့တော့ဖြစ်နိုင်ဖြစ် တရေမှလာရလာကြည့်ပါချောင်း ကျောင်းမှာလို့ပြောတယ်တကယ်တော့တကားရဲ့နမီးရေရောက်ကုန် Okay. အာတေးပြီအဲ့ကကြောက်ရရင် ခန်းပေါင်းတောင်းချောင်းပါ တိမ်ပေါင်းလာတာတောင်းပါ အဲဒီဘလို့ရမှာတော့ အခါမှာအခါမှာ ဒီလိုဖြူနေတယ် ကြောက်ရရင်စပါးရဲ့ဒီဖွင့် ကြောက်လို့အရင်ဝင်ပိုးလိုက်အောင်မယ်ခဏစိတ်ပြေလက်ဖြတ်ဝင်ပိုးလိုက်အောင် အဲ့နဲ့အဲ့ဝင်ပုံနေ ကြောက်အမှတကားဖွင့်တီးအောင် ကြောက်တယ်လာပါနဲ့လို့ တေးမြင်တယ်မမြင်ဘူးကြည့်ရတယ် အေးဟာနောက်တစ်ခါအသေးခံမှာအသေးခံပြီးတော့ဓမီဖွင့်ထားမှာတရေမျက်နှာမြင် Yeah, boy. 2 number 2 အသေးပဲလည်းမသိဘူးနံပါတ်2ပြ တေးဘူးနေရပဲလူတော့တယ် အဲ့ဒါနံပါတ်2ရအောင်ပေးနေပြီဒါကဲနောက်တစ်ခါကအသေးထပ်ခံဒါကဲဒီမျက်နှာမြင် ကြီးချိုးလိုက်တခါလေးရေချိုးရတယ်ဗျာတခါရေချိုးတယ် ဟိုတယ်လားစီးရုံလားမသိကွယ်တေးရဲ့တကားတော့မပွင့်အမောင်ကြောက်သွားရင်လားဟုတ်တယ်မီးပွင့်ထားရမယ်အဲ့ဒါကြောင့် ဒီနေ့မရအောင်လိုက်စားပြပါအမောင်ထဲမှာတတ်ဒါသူကယုံဒါသူကယုံမချောလို့လေသူရုပ်ကိုမြင်ပါလို့လေအမောင်ထဲမှာလိုက်တတ်တာ
ဝင်ပေါင်းလို့မရတာတော်တော်ချင်းနေဆိုတယ် တော့အချာကြီး no I know tip tip အိမ်မှာအောက်အဲဆွဲလေအဲဆွဲမှာတော့ရှိ ဒါပြထားဒီစားပါမှာမဟုတ်လား တော့ရပြီဟုတ်တယ် ကောင်းနံပါတ်အမေဘက်ထရီကတောင်းမဲ့ကြံတော့လေအမေကောင်ဝိုင်းတော့ခဏပိတ်ပြီးတော့အတင်းနဲ့မှနေပါအမောင်နဲ့တွားလို့ပြောပါ ဒီပွင့်လား ပြီးပြတ်သွားတယ် အဲ့ဒီမှာလင်းထဲမှာနေတဲ့တိတ်မှာပေါ့ ဖြစ်တင်လာပြီးပြောသွားပြီတဲ့ဘက်ထရီကအမရှိဘူး အဲ့တော့ 2 hours later. လာပြီလာပြီ ဆရာလေးကိုပတ်စံလွှဲပေးမယ် ရုပ် လို့တဲ့ ရှိုးမယ် One eternity later. ခြေတံကြားနေရတယ် အပြည့်ထွက်လာတယ် ဟုတ်ကဲ့ဆိုင်မ လာလာကြည့်တမီးနဲ့ကောက်ပေါအောင် မော်ကိုစီတော့မလို့တဲ့ One eternity later. အားမောင်းနေတော့တဲ့ခဏလေးနဲ့ ဂိမ်းထဲမှာတော့မီးပြက်တယ်မီးပြက်လာတွေ့လားတမီးဖွင့်လာခွန်၅တော့ပေါ့ဘာလို့ဆို ဒီလိုလမ်းလျှောက်နေတဲ့မီးပြက်သွားရင်တော့အစင်ကိုမပြေဘူးမပြေတာ မအားအပြည့်ဖြစ်သွားတယ်အဲ့ဒီအားပြည့်ဖြစ်သွားတယ်တမီးကတူတူလားအေးအားပြည့်နေတယ်တရေအားပြည့်နေတယ်တမီး 2 hours later. ဘာ ဘ လို့ က်ထရီဘက်ထရီ အော်ဘက်ထရီကမီလုံးအားမလို့ဆက်နေဘက်ထရီများ ဟုတ်တယ် တော့အဲ့ဒါဟွာဦးတဲ့တဲ့ ဒီပန်တာပဲကောင်းလိုက်တယ် ဆေးရုံမှာ မီးထပ်ပြတ်သွားမှာ မိပြိုက်ချင်နေနော်ပြီးတော့အော်နှစ်ပေါက်ရှိတယ်အဲ့ဒီတ အ တော် စိမ့်မ ကြီး တန်မီးပြတ်တော့မှမထင်ဘူး ပြတော့မှာစိတ်မိရှိပါဟောလေအင်း မီးပြတ်မှာဆိုလို့ဟိုတော့ဟေးကြည့်လားပြောတယ်အလောင်း A few moments later. ခြေတံကြားရပါတော့မယ်ခု ဟာယူပြတ်သွားရင်အမှောင်တွေကနေတက်ရီးလင်းနေနေမလာဘူး
ဒီတော့ရဲ့အခါဘယ်ရလဲပြန်တော့ရမယ်ဒီနေ့ဒီကနေဒီမှာတော့ခတ်ထားတဲ့အခါရှိပါတယ် နှစ်ခါ Yeah, boy. ပြန်ပေးမှောင်တော့လက်သတိထား Oh my god ဘာတော့လဲ Oh my god, what is that? Oh my god! What is that? ဟိုတယ်ကပြောอ่ะအော်ဟိုတယ်ကလူတွေလက်စားတဲ့ဓာတ်ချက်ကျွေးနေတာဒီတိုင်းချွန်ဒီအိုင်တော့တယ် အဲ့ဒါတော့ ဟိုမှာ ဒီက လောင်းမှာထားတာ မအမ ဒါကြောင့်မနော်ဟိုတယ်သွားရင်တိတ်ပြီးတဲ့စက်ခတ်ဒီအတဲ့ အပေါ်ကလည်းနောက်တဲ့ဒီကားရှိတယ်အဲ့ဒါ အေး ပေါ်ရမယ်မစားတိုင်း အေးနောက်မှလည်း ကဲလာတာတပီ ဘာပိတ်လို့မရတာစိုးတယ် စတူဘောကဘယ်နေတော့ ဘယ်သွားဖို့လဲဒီလိုက်ထားဒီထဲမှာပါတယ်အမလေးရွှေကြိုးပါတော့လဲလို့တော့ဝိတ်ထိုးတဲ့ဟာကြီးလာညောက်တော့ရပြီလို့ပြောတယ် အားတိုင်းတော့ရှင်းတဲ့ကြောက်ရင်ကြည့်ကြည့်ဖွင့်လိုက် ဘယ်လိုတရေလဲတိတ်ကြည့်လာပြီလာပြီလာပြီတင်တန်ကြားနေတယ်တွေ့မလားဟိုရုပ်ကြီး အဲ့ဒါက Oh my god, what is ခွ that? ရတဲ့တမ ကြောက်စရာကြီးဘာကောင်ကြီးလဲ Oh my god! ဟဲ့အော်ဘဝရကြလေးပုံတယ်လားအပေါ်မြင်ကလေးပုံ မီးပိတ်လာပြီအဲ့ဒါမီးပိတ်ထားတော့ဓာတ်ဖွင့်ငါ့ကိုကိုက်လာတယ်
စိတ်ပြက်စရာကြီးဆိုချက်ရှာ အောက်ပွဲရရမယ် တိုင်းငါပို့တာလို့ပွေ အဲ့ဒါမသက်တော့တတိတုံးစားတယ်ပြန်ထုတ်ဒီ ဒီမှာအရေးရှိရအလင်းရမီးပြန်လာတာဟုတ်နောက်တစ်ခါမီးပြက်တာစောင်းလာခုနဟိုရုပ်ရလှုပ်နောက်တစ်ခါမီးပြက်တာစောင်းလိုက်ပါဦးမီးပိတ်ထားရဟုတ်တယ်တကားပိတ်ထားရင်တော့လားအိမ်သားမှာတက်သွားတော့ဘယ်လိုမှတ်မိလဲ A few moments later. တော့ဒီလိုဗီဒီယိုလေးတစ်လုံးလောက်မရှိဘူးပြပါတော့ပြန်နေနော် ရှိအေးဘူးမကန်ကောင်းတော့မီးကိုချင်းချင်းဖွင့်လိုက်တာ မဝင်သေးနေပြီ ဖွင့်လိုက်တဲ့အချိန်ဒီလိုနဲ့ဒီတော့ပြီးဝင်လို့မရှိလာ ပြီလား အမီးအားရှိမှဖြစ်မှာပုံထားပါတော့ အဲ့ဒါကြီး တော့ပုံစံအတော့ကြံခဲ့ရတာ ဟောရှိစဉ်းစားနေဘယ်တကားရှိပြီလဲ အော်မလေးအဲ့မှာတက်ဟိုပထမတော့မဖွင့်ရင်အဲ့မှာငါတခုတော့ဖွင့်တယ်လေဖွင့်လို့မရအောင်အဲ့တော့ဖြစ်နိုင်တယ် Yeah, boy. ဟိုမချမ်းဒီခါအကြောက်ပါရဆိုမှထားတယ်နဲ့ပဲ အဲ့ခမ်းဖို့ ဘာရှိလို့ဒါကဘာလဲတကားတော့ကြီးခတ်ထားတာလို့မရရဘူး One eternity later. မတော့မဝင်ပြီးတယ်လေ အေး မီးလေးနဲ့တော့ဝဲရှိတော့တယ်မမီထိုးနိုင်နော်မလာနဲ့နော်အေးဟိုမှာဟို what the fuck ဟိုမှာတော် အဲ့ဒီ ထွက်သွားအေးကောင်းတယ်လိမ့်ပါတယ်မလာနဲ့တော့ဆိုဘေးနားတော့ရောက်နေသူကတော့တည့်ရပေါင်းမီထိုးဖွင့်တာစဉ်းစားနေတာဘယ်အခန်းရှိသေးလဲမီးပိတ်သွားမှ तू ကဘယ်ကနေမှမသိပေါ်လာတောက်ထမ်း
အောက်ထပ် အေးဟုတ်တယ်ဒီမှာတော့ခါတာခံရှိရတယ် အိတ်ခါတဲ့ခီတူအဲ့ခီပုံလေး ဟုတ်တော့ဘယ်ပေါက်ရှိသေးလို့လဲကားရအောင်လိုက်စင်မရ A few moments later. နဲ့ခဏတော့ဝင်နေရအောင်အေးပြောရတဲ့လားအထဲလေးရမီးလေးပြတ်ထင်းနေမှန်းတယ် 2 hours later. ဟောဒါတောက်ဖက်နဲ့လေးလေးပေါ်ထင်းနေပြီးတော့မဟုတ် အေးဘက်ထရီတစ်လုံးပဲရှိရတယ်ဟာ ကျတိရတဲမောက်အချောလေး သွားပြီဘက်ထရီမရှိတော့ဘူးကွယ်အဲ့မှာခုံ938အေးနံပါတ်4လုံးလိုသေးတယ်အဆက်ကပ် flashlight အဆက်ကပ် number paper နံပါတ်4လုံးလိုသေး4လုံးရှာရအောင်ဒီကဒီမရှိတော့သွားပြီဒီမှာအိုးပေါ်လာပြီဟာဘာလို့ဒီမရှိတော့ဘူးလုံးဝဒီပေါ်မှာဒီကမီးလေးနဲ့ဟုတ်သားပဲ အာရတော့လေ ကူတာခမ်းမှာမီးရှိရတယ် You didn't have to cut me off. ဟာဒီခမ်းမှာပဲနေတော့ ကွာဟုတ်ပြီလား A few inches later. ကဲဒီတစ်ခေါက်တင်ရင်တော့ဒီ dab freezer ကတော့ပြီးသွားပါပြီရောမတရေကင်းနေပြီးဆုံးတယ်ဒီဆော့ရတာရှိတယ်အကုန်မီးပတ်ပိတ်တာသွားပြီသိပြီဒီသွားပါပြီနောက်ဆုံးတော့ the dab freezer ဇာတ်လမ်းလေးပြီးဆုံးတယ်ကဲ like and subscribe လေးလုပ်ပေးကြပါဦး bye bye